Okay, ဒါလိုဘရကဖိုင်နေပဲရှုံးနေတဲ့အတင်းရောတတိယနဲ့ဂျင်းနဲ့မှာဖြစ်ပြီးတော့ကျွန်တော်ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှင်တော့အနိုင်ရရှိတဲ့အတင်းရောအဖဲကွန် PS ကတူရဲ့ဒီမစ်ဂျူရိုနည်းနည်းလေးလေးအာလင့်ကပ်ပလေးအားနည်းသွားခဲ့အနေထားမျိုးလို့ရှိနေပြဂျန်ကတူနည်းနည်းပူဖိုင်းနေဆိုပေမဲ့ဖတ်စ်ဘလတ်ပေးလိုက်ရတာအရင်တော့မလွယ်တော့ဟုတ်ဒီနေရာမှာဆိုလို့ရှိရင်လဲစတင့်နဲ့ကျွန်တော်ဒီဘက်ကနေပြီးတော့ဂူမီနဲ့ချင်းနဲ့တခုမှာတော့တေချာဘောစတစ်ကတော့သူ့ရဲ့နေချာတာနေအတွက်ကြောင့်မလို့အားလေးပဲမှာတော့ဂူမီရောသူ့တာမှာပဲအတဖက်မှာလဲနီကိုနေနဲ
မကြတော့ပြီးတော့အစတစ်ကလည်းဒီမှာဂိုရှိတော်တော်များများကိုရှားွားတာမျိုးတွေ့ရတာပေါ့နော်မိကတော်အလုံးလုံးမှရမယ်နော်မင်းအလုံးလုံးခုရှိတဲ့အချိန်မှာ first blood ဆပြီးတော့ပြီးရတာဂျီယာအနေနဲ့နောက်ထပ် minute တွေမှာပို့ပြီးတော့ဒါ focus ထားမယ်နေထားမျိုးတော့ဖြစ်လာတယ်ဗျအဲ့တော့ first starter ဆပြီးတော့ပေါ်လာခဲ့ပါပြီအဲ့တော့ဒီနေရာမှာတော့ play အနေနဲ့လည်း4တော့ရာဝိုက်ဆိုမဲ့ ruby ကတော့မကြသေးဘူးဆိုတော့နည်းလေးတော့ဂျီယာဘက်ကပတင်ဆိုင်လာနည်းအခွင့်မသားမဲ့ခြေလေးမျိုးပေါ့နော်နောက်မှလည်း share တို့ like ပြီးတော့ paint နေရ bladeina ကို paint နေပြီးအမှ split သုံးလာပြီးတတဲပေးရဖို့တော့များသွားပြီအော်ဂျီယာဘက်ကနေပြီးတော့ဒီ Roma ဖြစ်တဲ့ Blam အနေနဲ့ level 4မရသေးတဲ့အတွက်ကြောင့်မလို့တစ်ဖက်က Grow နဲ့ရှင်ပြီးတော့ဆိုင်မိုးဆိုတော့မလွယ်ဘူးပေါ့နော်အဓိက PS Buff သွား Dive ခဲ့တဲ့ Battle တခုကနေစပြီးတော့ Galacticos Rising ရိုင်းတော့အဆင်ပြေတော့အဲ့တော့ Power Nature တွေရော Wine Chest တွေရောရှိနေခဲ့တဲ့ကာလတခုမှာတစ်ဖက်က Blam အနေနဲ့ကလည်းသူ level 4 versus 3ဆိုတော့ Roma နေထားမှာတော့ Blink ကိုအရင်တာမတော့မဟုတ်ဘူးဗျာ Nico ကဒီမှာလာပြီးတော့ Wrap Up တွေကကြော်နေရဲ့အဲ့တော့ Nico ဒီမှာ Wrap Up စားပြီးတော့ဒါသွားပြီးတော့ Dive နေတဲ့အချိန်မှာတစ်ဖက်မှာလည်း Nico ရဲ့ Wrap Up ကိုပြန်ပြီးတော့ Grog က Vision ထောက်တဲ့သဘောမျိုးနဲ့ Rotation အရဂုံးလင်းဘက်ကိုသွားတာမျိုးလည်းတွေ့ရတာပေါ့နော်ဆိုတော့တော်တော်လေးဒီ Detail ဆန်တယ်လို့ပြောလို့ရတယ်ကစားနေတဲ့ Movement တွေပေါ့နော်အဓိကနှစ်သင်းလုံးကတော့ Macro တော့ဒီ Early Game မှာသူတို့အနေနဲ့လည်းပို့ပြီးတော့ Focus ထားတဲ့အနေအထားမျိုးတွေတော့တွေ့ရုံပဲအဲ့တော့ဒါ Level 4တော့ Black ရောက်ရှိသွားခဲ့ပြီဆိုပေမဲ့ပြန်ပြီးတော့ကြည့်ရမှာသူတို့မှာ Rebuff ကတော့ပြန်ပေးထားတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်နော်အဲ့တော့ကျွန်တော်ဒီတစ်ခါတော့ goal line မှာ Roma တွေကိုစီဒါလာပြီးတော့နည်းနည်းလေးကြီးတော့ချိန်ပေးနေတယ်ဂူမီကတော့သူအားလေးပိုင်းတော့မွားပါအဲ့မှာပြောနေတဲ့ကြားတော့မ share တော့ထွက်မှန်ပြီးတော့ပဲ split သုံးသားသေးရဲ့နောက်မှာဘာလို့မှလဲတက်ပြီးတော့ခွာလိုက်ပြီးအဲ့တော့မှာ PS နေနဲ့ပေးလိုက်ရပြီ eruption ကာပေးတယ်မရအောင်ပြအဲ့မှာ appraiser ward မှာလဲ Nico တစ်ခါတည်းတော့မပြတ်သေးဘူးနောက်မှာလဲ Omen Jin ဒီတော်တော်တက်လာပြီဆိုရင်လည်းပဲ out of range တော့ဖြစ်သွားခဲ့ပြီဗျအော်ရေးမှာတော့ share တို့သူတို့ဖမ်းမယ်ဆိုလို့ရှိရင်တော်တော်လေးတော့ခက်တယ်ဗျ Abyssal Wave လည်းပြီးသွားပြီ Blatina ကလည်း one just ယူထားခဲ့ဆိုပေမဲ့ damage ကတော့အရင်ရောပေါက်မှာမဟုတ်ဘူးအဲ့လိုအချိန်နေမျိုးမှာတော့သူကလည်းဒါ PS strike တွေပဲကြံအောင်ပဲ glue ကနှစ်ကောင်းလို့ slam pass နဲ့တူပဲအကောင်းဆုံးပဲဖျဲနေခဲ့တဲ့အချိန်တွေတခုမှာ share တို့လိုက်တော့ bait ချင်နေခဲ့ဆိုပေမဲ့ 2% 1မှာတော့သူ fall လိုက်တာပို့ပြီးတော့ကောင်းမှလိမ့်မယ်အဲ့တော့ဒီကတော့ decree ကိုသူရှင်းနိုင်မှုတော့စူးစမ်းရင်းနဲ့သူ့ကိုသူလည်းပြန် save ထားတဲ့ပုံစံမျိုးပေါ့နော်အဲ့ဒီကတော့ဘယ်သူမှမတက်လိုက်ရအောင်ဆိုတော့တော်တော်လေးတော့ကြာလိမ့်မယ် second 40ဆိုတော့ပြန်လိုက်တာတော့ကောင်းဆုံးပါပဲအဲ့တော့ blink သူကလည်း mic control ရောလုံးဝပဲ black ကိုတာနေခဲ့တဲ့အချိန်တွေတခုမှာတော့ goal line အနေထားရလဲဒါ gr နဲ့အရင်ရောမတာဘူး cloud ကလည်းသူ့အနေနဲ့ gumi ဒါ wave တွေပါပြီးပြီးတခါတည်းပဲ share တော့ share ရတယ်ဗျ lane သုံးလင်းစလုံးမှာတော့ burmis go ကလက်ရှိအချိန်မှာတာနေရဆိုတော့ငင်းလို့တော့မရအောင်အဲ့တော့ burmis go အနေနဲ့သုံးလင်းလုံးတာနေတဲ့အချိန်တွေတခုမှာ gr ဘက်ကနေသူတို့ဘယ်လိုမျိုးပြန်ပြီးဖောက်ထွက်မှာလဲဒီချိန်မှာလည်း objective play နေတဲ့ ps နဲ့နှစ်ခါလောက်ထိဖောက်ထားခဲ့ပြီဆိုတော့တကယ်သွားလို့ကလည်းမလွယ်တော့တဲ့အချိန်တွေမှာရှိရပါတော့မှန်ပဲအဲ့တော့တာတယ်လို့လေဒါပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ပိုသချင်းရတော့ Varmis Go က second tar တယ်ပြန်ပြီးတော့တာလာပြီ Black မှာလည်း Offhand ကတော့ဂျန်နေခဲ့တဲ့အချိန်တွေကတော့ Arcane Shake Shadow Strike ပြန်ပြီးပြီးတော့ Offhand ဆွဲလာရတာဒီကောင်တို့ Wild Charge အနေနဲ့ပြတ်အတိုက်မှာမရတော့ဘူးဗျလုံးဝတာတယ်တော့ကတ်လို့မရတဲ့အချိန်တွေ PS ကနေတဲ့ကောင်တို့ပြတ်အတိုက်မှာရခဲ့တယ် Glue Slash Fast Fast Damage တွေကြားမှာထက်ကြပါလား Leader စပြီးတော့ပေးရခဲ့တဲ့အချိန်တွေကတော့ Wave of Wave တွေ Black ကပြန်ကြတယ် Appraiser Wave Damage တွေ Van လို့လိုက်ပြီးတော့ပေးနေခဲ့တဲ့ Color တစ်ခုမှာမရလို့ Martis Dissemination ပဲဂျန်နေခဲ့တဲ့အချိန်တွေကတော့ Wave of Wave Train နဲ့ပဲ Battle ရတော့ပြီးဆုံးသွားခဲ့ပါပြီ
ကဲအဲ့တော့ပြောနေတဲ့ချိန်မှာပဲကျွန်တော်တက်တေကိုမရရအောင်ယူွားနိုင်ခဲ့တာလေးရတော်တော်လေးကိုကောင်းနေပြ PS နဲ့သူ့ရဲ့ lead counter နဲ့ဒီ retribution right time ဖြစ်သွားခဲ့ရပါတော့တကယ်တော့ဒီတက်တေကိုချိန်နေရသုံးသပ်မယ်ဆိုလို့ရှိရင်တော့တေချာပေါ့ဘာမီစကိုတင်မကရသေးနဲ့တက်တဲ့ဖြစ်တယ်ဆိုရင်မယ်ပြန်ပြီးတော့ပေးလိုက်ရတာကတော့ဒါပိတ်ဆို့နေတဲ့အရာတွေကနေပြီးတော့စတင်ပြီးတော့ဖောက်ထွက်လာတယ်လို့ပြောလို့ရတယ်ဒီနေရာမှာလည်း blink ရဲ့ wine chat ပြရတကယ်ကိုကောင်းခဲ့တယ်ပါတော့ဒါပေမဲ့မရဘူးတော်တော်လေးကိုပဲနောက်ကနေပြီးတော့ဝင်တိုးလာတဲ့ ban mode ကမှရရှိသွားခဲ့ပါတယ်ဒီတကောင်တာကတော့ objective view ရဲ့အချိန်မှာတော့အဲ့လိုပဲဒါဖြစ်နေရမယ်နေထားပြီးတော့ဖြစ်နိုင်ကြီးတော့ရှိရပေါ့နော်ဒီအချိန်တွေတစ်ခုမှလည်းအောက်မှာတော့ episode wave damage ထပ်ပြီးတော့ပေးတဲ့ cyclone ဆွေးရပေးလာခြင်းတော့မ share to flicker right time သုံးခဲ့ပြီးတော့ပြန်တော့ထွက်သွားပြီဗျမချောက် ehp ကန်းဘောကလည်းတော်တော်လေးမတွေ့ဘူးနော်အဲ့တော့တောင်းလင်းလုံးကတော့နည်းနည်းလေးစပြီးတော့ဒါအလုံးတော့စလုတ်လာပြီပေါ့နော် gia ဘက်ကနေအစောပိုင်းသူတို့တောင်းလင်းလုံးကမွားနေတဲ့အချိန်တွေတစ်ခုအောင်ပြန်ပြီးတော့ရုံထုတ်ဖို့ချိုးသွားတယ်လက်ရှိမှာလည်း ps နဲ့ပူးပေါင်းပြီးတော့ပဲဒါ ehp လင်းလုံးတော့စပြီးတော့ရရှိသွားခဲ့ပြီတဖက်မှာလည်းကျွန်တော်လာပြီးတော့ဒါနီကိုရိုးပေါ့ကြည့်ပြီးရဆိုရင်ပဲအစင်းတော့မပြေပါပဲနဲ့ first star ပေါ့တော့ပြေးလိုက်ရပါတယ်။အဲ့တော့ combat style တကူနဲ့ objective battle ကိုတိစောက်ထားခဲ့တဲ့ GR အနေနဲ့ရောသူတို့ဒီ target battle ပြန်နိုင်တဲ့ခြေနေတကူမှာတော့ BG ဘက်ကိုပို့ပြီးတော့ pressure ပေးလာနိုင်ခဲ့တဲ့ခြေနေမျိုးပဲ။ဟီရိုကီရလည်းတိတ်မကွာလို့ now the front လည်းဒီချိန်မှာတော့ balance ကတော့ပြန်ဖြစ်သွားပြီ။အဲ့တော့ now ကလည်းအာလီဘိုင်းမှာနှိမ့်ခဲ့ရဆိုရင်ပဲလေပွဲချင်း9မိနစ်ဆိုတဲ့ကာလတစ်ခုမှာတော့ GR ဘက်ကနေပြီးတော့အလုပ်တွေပြန်လုပ်လာနိုင်လို့ပြောလို့ရတယ်။သူတို့ဒီ objective တွေကအစပါနော်ပြန်ပြီးတော့အဆင်ပြေသွားတတရရတယ်။ PY တော့မှ online သွားတယ် online မှာထွက်ပြီးတော့ရတယ်ဆိုတော့GR ဘက်ကတော့ပို့ပြီးတော့ဒါ timing လေးပြန်ကြိုက်လာပြီဆိုတော့ Burmese ကိုတင်းနေတယ်လေသူတို့ပြန် queue ဆိုက်ရလိမ့်မယ်။ဒီချိန်နေရတော့ဒီတစ်ခါပေါ်လာမဲ့တတမှာတော့9ရောက်လောက်ထိစုပြီးတော့ဆိုင်မလားမသိဘူး။နော်အဲ့ဒါလေးချက်စောင့်ကြည့်ရမယ်။ဘလက်တင်းကမှလည်း1 chest တွေပါယူထားခဲ့တဲ့ချိန်တွေတခုဆို1 chest ကတော့ဒါသူမသားကိုမသားဆိုတဲ့အနေထားမျိုးတော့ရှိအောင်ပဲပြ Black သူရှိရနေ offensive ဆွဲနိုင်ဆွဲနိုင်တဲ့တလို့ကတော့ better impact ကတော့ပို့ပြီးတော့များသွားမဲ့အနေထားမျိုးပါအဲ့တော့ Barbie's Golden Tatter တွေကိုစပြီးတော့ try နေခဲ့ပါဘူးအော်တော်တော်လေးကိုမြန်တယ် PS ပဲလုံးဝလွတ်လွတ်ကျွတ်ကျွတ်ကိုရှားလိုက်တယ် Blink အနေနဲ့လည်းတက်ပြီးတော့ concede ပေးထားတဲ့အဲနောက်မှာ Blink မရတော့ wide shot မှာတူးမှာတက်မှတ်ပြီးကူးရှင်းတက်ကြရီပြန်လာအဲနောက်မှာတက်မှတ်ပြီးတော့ Martin တွေဘာလုံးမှလည်းအမ Clock က Blink ကို damage ကိုဘာဝမ်းနေလဲပြန်ပြီးပြစီးပြီးတော့နောက်မှာဆက်မှတ်ပြီးတော့ damage ပါ Palatina တဖက်မှာလည်းကျွန်တော် Bando လိုက်ပြီးတော့ပြစ်နေတဲ့ Steel damage ကတော့တိုးတော့မတိုးသေးဘူးလုံးဝတိုးလို့မရတဲ့ချိန်တွေတခုမှာတော့ Wave for 2 trade ဒီချိန်မှာလည်း Galacticos Rising အနေနဲ့ Target Button မှာလုံးဝတန်သွားတယ်ဗျာအဲ့တော့ Second Target သက်တာတဲ့ရရှိသွားခဲ့နောက်မှာ Mid First Tower ပါတခါတည်းပဲရောက်ယူသွားခဲ့ပါပြီအော်ဘာမီကိုတင်းနေတယ်တော့တက်တဲ့ဘက်တရီမှာကြာတာနှစ်ခါတော့ရှိသွားပြီပါနော်အဲ့လိုမျိုးနှစ်ခါလောက်ကြာသွားချက်ချင်းကိုတိတာသွားတယ် Mid First Tower နဲ့ Jungle ထဲမှာရှိသမျှဒါ Jungle Creek အကုန်လုံးတော့ PS နဲ့စားပြီးွားမယ်အဲ့တော့ Blink ဝင်ပြီးွားတာနဲ့နောက်ကနေတော့ Lina ဝင်တဲ့အချိန်ကလုံးဝ right time ပဲဆိုပေမဲ့တစ်ဖက်မှာလည်း Oh my Venus ရဲ့ဒါ Wine Chest Steeler ရဲ့ Spare နဲ့တူပဲ Cloud ရဲ့ Blazing Wave ဖြစ်လာ right time ပြန်ဖြစ်သွားခဲ့တာပေါ့နော်အဓိကပါလေဆို Single Target နဲ့ AoE ရဲ့အဲ့မှာသွားကွာတယ်တဲ့မှာဟို Stick ကကြတော့ဒီအချိန်မှာသူဒါ Ultimate ဒီဘာတွေပေးတယ်ဆိုပေမဲ့လည်းပဲတစ်ဖက်မှာ Cloud ရဲ့ Blazing Wave ကနည်းနည်းလေးပို့ပြီးတော့ Damage ပို့ပြီးတော့ထိရောက်နေရလို့ပြောလို့ရဟုတ်ကဲ့နှစ်ချောင်းပြီးွားချောင်းပြီးွားဒီမော်တာဆွဲတဲ့ Golden Steps ဆိုတော့ damage ကတော့များရပြီဒီချိန်မှာလည်းသူ့အနေနဲ့ဝင်ရောက်နေချရပဲသွားမယ်ဆိုရင်လုံးဝတော့အဆင်ပြေတယ် Vadrius ကသူ့ရဲ့နေချရရ Dimitar မှာသူကထောင်မှရမယ် Maximum မျိုးပဲအားလေးကမထောင်ဘူးဆိုလို့ရှိရင်တော့ကလောင်းနဲ့နည်းနည်းလေးအဒီအခုဝင်လာခဲ့တဲ့ Megan ရဲ့အပိုင်းချားတွေအဲ့လိုမျိုးလေကင်းအစပိုင်းတွေမှာရှင်ပြစ်ဖို့တော့တော်တော်လေးခက်သွားကြီးငိုရဲကလည်း Nerf ခံထားတဲ့ကောင်ဖြစ်နေတဲ့ပြည်မှာသူ့ရဲ့လင်းရတာတော့တာခဲ့ပါတယ်ဒါပေမဲ့သိရမလားရန်ကြီးလည်းတစ်ဖက်ကကလောင်းကမွတ်နေတာမျိုးလည်းမဟုတ်ဘူးဆိုတော့တကယ်တကယ် Iden အချိန်တစ်ခုရောက်လာပြီဆိုလို့ရှိရင်တော့အဲ့ဒါကိုရေကလေကိန်းမှာတော့ cloud ကနေချတာပါဗောနော်အဲ့တော့ဒါ Golden First Tower ထပ်ပြီးတော့ရရှိသွားခဲ့တဲ့အချိန်တခုမှာတော့ပွဲညံအောင်10မိနစ်ခွဲဒါ Megan ရဲ့နှောင်းပိုင်းလေးရရှိလာခဲ့တဲ့အချိန်တခုမှာ Hero Kid ရသွားပြီးကြည့်မယ်ဆိုရင်လမ်းသွင်းလုံးကလုံးဝတော့မကွာဘူး Now Different ရကြည့်မယ်ဆိုရင်တော့ Galacticos Rising 2K လောက်ထိရောပြန်ပြီးတော့တလာပြီကြတော့ Blink အနေနဲ့လည်းသူအရင် Two Shot ခံလို့တော့မကြသေးဘူး Twitter လောက်ထိကန်သွားပြီအဓိကဒီ Roma တယောက်အနေနဲ့အင်ယော Record ထားတဲ့အချိန်ကပုံများလာတယ်ဆိုလို့ရှိရင်တော့ Front Line အနေနဲ့ Vision ပြမယ်လို့မရှိလို့ရှိရင်ဒါလေးကနည်းနည်းလေးဒါ Barmis ကိုတင်တော့ပို့ပြီးတော့နှိမ့်လာနိုင်ရေတော့ရှိတယ်ဗောနော်ဆိုတော့ပေါ်လန်ရကျွန်တော်တို့ဒီ inner tower တလုံးတော့ထပ်မှန်ပြီးတော့ cloud အနေနဲ့ gumi ရသလောက်လေးတော့သွားပြီးတော့နှဲထားသေးတယ်။အင်းအဲ့တော့ jungle ကိုတခါတည်း impact လောက်ခံနေရတဲ့ကာလာတစ်ခုမှာ nico အနေနဲ့2 plus 1သူနောက်ကိုပြန်ပြီး fall လိုက်တယ်တော့အကောင်ဆုံးပဲ ps က right hand လေးပဲစောင့်နေခဲ့တဲ့အချိန်တည်းတစ်ခုမှာဒီ buff ကိုဘယ်သူရမလဲ martis လိုအပ်ချက်တွေရှိနေခဲ့ရဆိုပေမဲ့ရတော့ရမသွားခဲ့ဘူး။တကယ်တကယ်အော်အေးပြောနေတယ်ကြားတယ်မှာပဲ share တော့နေတယ်တပတ်သေးရ tower လေးကိုဝင်သွားပြီ။နောက်မှာတော့ကျွန်တော် leader ပေးလိုက်ပြီအဲ့တော့မစီးနေတဲ့ ultimate machine gun တွေပေးနေတယ်ကြားတယ်မှာ table keeper stick okay ကျွန်တော် barmis ko tin ဒီဘက်မှာလဲ share row အနေနဲ့ထပ်မှန်ပြီးတော့ gumi ကိုပြေးပြီးတော့ join ပါလားအဲ့တော့မှ gumi ကောင်းကောင်းပတားသေးရဲ့ဆွဲနောက်မှာတစ်ချက်party နေနောက်မှာ gumi ဒီဘက်မှာလဲတည့်ရပြစ်ချက်တွေနဲ့တူပဲ1 for 1တော့ပြန်ပြီးတော့ပေးလိုက်ရပါပြီဒါပေမဲ့တန်တော့မတန်ဘူး roma နဲ့ masman လဲခဲ့ရတာက galacticos rising လုံးဝအဆင်မပြေခဲ့တဲ့အချိန်တွေတခုမှာတော့ episode web ကိုထပ်ပြီးတော့ပေးပါလားနောက်က stitch အပိုင်ပြစ်နေခဲ့ရဲ့နောက်မှာတခါတည်းပဲကြံနေခဲ့ ps 3 for 1ဆိုရအနေထားမျိုးမှာ ps ပြန်ပြီးတော့ 4 for 4သွားပြီအဲ့ဒီဖိနေလို့လည်းကံကောင်းဒီချိန်မှာတော့မရတော့ PS ကလည်းဒါ driver ဆော့နေတာပြတော်ကြောင့်မလို့တော်တော်လေးသူ့ကိုဖျက်ခတ်တယ် POK 300လောက်ထိရရှိလိုက်ပြီမယ်ဒီလောက်ကိုလုံးဝကြတော့ PS ကိုအရင်ဆုံးဖြည့်ရှင်းဖို့လိုတယ်ဘာလို့လဲဆိုတော့ PS မှာ lead counter reduction ဆိုလို့ရှိရင်တော့
တဖက်ကမာတစ်စ်နဲ့တကယ်ဟိုရီဖီရီဂျင်တူရမယ်စပယ်ကြောက်သွားကွာနေတယ်ကွာဟုတ်တယ်1 chess ကလည်း platinum မှာရှိနေခဲ့တဲ့အခြေအနေဖြစ်တဲ့အတွက်ဒီ first law ဘယ်သူရမလဲဆိုတာလုံးဝတော့စိတ်ဝင်စားဖို့ကောင်းနေပြီ PSC ကလီဒါကောင်းတာတောင်းရင်တောင်းမတောင်းရင်လည်း revision တောင်းမှာရအေးအမ offer play ကနေတွေ့ရသေးရဲ့1 chess ပြီးသွားရင်တော့မှာတော့ PSC ကလီဒါကောင်းတာကလပ် player win damage ပြော်လေးကိုနားတဲ့ damage တစ်ပတ်မှာဂူပြီးလိုက်ပြီးတော့ပြနေသေးတဲ့ကြားထဲမှာလီနာချောက်သွားခဲ့တဲ့ဒီမှာနောက်မှာရှိနေခဲ့တဲ့ share တို့ကထပ်ပြီးတော့ပေးလိုက်ရပြီးတစ်ပတ်မှာလည်းထပ်မှန်ပြီးတော့ Nico ကပေးလိုက်ရတဲ့နောက်မှာတော့ကြားတော့ Galacticos rising နဲ့ဒီတစ်ခါ low တော့ပြန်ရောက်ရရှိဖို့တော့များသွားခဲ့ပြီနော်အဲ့တော့ပူမလောက်တိကိုကြာဆုံးသွားခဲ့တဲ့ Burmese ကိုသူတို့နဲ့တကယ်ပဲကြံနေခဲ့တာ stage corner after the wave damage to John of battle တပ်ပြီးတော့ဆုံးသက်ပြီးခဲ့တော့ပါတော့ first wide over တွေကို Galacticos rising ရရှိသွားခဲ့ပြီဖြစ်ပါတယ်အဲ့တော့ Burmese ကိုတင်းမကနေပြီးတော့ front liner အနေနဲ့ဒါ blend နေနည်းနည်းလေးသူ view side ဘူးတော့ဒူသွားပြီနော်ဟုတ်တယ်ဒီကလက်တီနာရဲ့ damage ကိုလည်းသူမခံနိုင်ခံနိုင်ဘူး magic resistance ကသူ့မှာလုံးဝတော့မရှိသလောက်ပဲသူအတီနာတော့ပါတာတွေးလိုက်တယ်အတီနာပါပေမဲ့လည်းပဲသိရမလားလက်တီနာဆိုတဲ့ hero နေနဲ့လည်း oh my venus ကင်ထားတဲ့အချိန်မှာဒါသူတစ်ခါပဲမှောက်တာဖြစ်တော့ကြောင့်မလို့ item pick ကလည်းဟိုကနေ missy shot နဲ့ဆိုတော့ထွက်မှာပဲသိရမလားဆိုတော့နည်းနည်းလေးတော့ ground နေနဲ့ view side ပြတော့လိုလာပြီနောက်မှာရှိတဲ့သူ့ရဲ့ mage player ဘယ်သူလဲဆိုတော့ lina lina နဲ့သူအရင်ဝေးกว่าလို့မရတော့သိရမလားဒီနေ့ဒီ roma နဲ့ကနည်းနည်းလေးကတ်နေမှာပဲအသင်ပြောမယ်ဆိုတဲ့အခြေအနေမျိုးမှာရှိတယ်အဲ့တော့အဲ့တော့ကြောင့်လဲဒါ first low နဲ့အတူပဲ impact တော့တိတ်မမြအောင်ဆိုတော့သူတို့ဒါ mega tower ရေးပါရရှိသွားမလားဆိုတော့ကျွန်တော်ကြည့်ရကြည့်ရအောင်ပါဗျာအဲ့ low ကတော့ super minion နဲ့အတူပဲအော်ဟဲ့တက်လာခဲ့ပါပြီနားတစ်ရ damage ကတော့နားတယ်နော်တိတ်က၄កောင်းလောက်ထိကြာတိုင်း low ကတော့သူကတော့ဒီလိုမျိုးရိုက်မှာတော့မဟုတ်ဘူးဆိုပေမဲ့ရှေ့မှာ ps နဲ့ခေါင်းဝင်တိုးနေရ offhand ပေးတာပြန်ပြီးသူတော့မှာဘဲမို့လဲနေတော့မှာဒီသကောင်းလာအဲ့တော့မှာ share ကိုပြန်ပတ်လာခဲ့တယ်လုံးဝသူကနည်းနည်းလေးပဲအဲ့မှာ gumi blade ဝင် damage ဝင်ပြီးလဲနေကြတယ်မှာစင်းနေတယ်မပြေသွားခဲ့ပဲတဖက်မှာတော့ gumi ကိုယ်တိုင်ပဲပြန်ပြီးတော့ပေးလိုက်ရပြီဗျာကိုရှင်းစလာဒါမေ့ချ်ဒီကလုံးဝဂူမျိုးထိခဲ့တဲ့နောက်မှာသူရဲ့ direct damage ကတော့တော်လေးနဲ့ impact ကတော့များတယ်ဆိုပေမဲ့ magic damage တွေမှာတော့သူပြန်ပြီးတော့ကြာဆုံးသွားခဲ့ပြီဗျာအဲ့တော့ကျွန်တော် mega tower မရဘဲနဲ့ first drop ဖြစ်တဲ့အတွက် Galacticos rising နောက်ကိုပြန်ပြီးတော့ fall လိုက်ရပြီ4 battle 5မှာသူတို့ခေါင်းမှာပြီးတော့ set တိုးမယ်ဆိုလို့ရှိရင်လည်းဘာမှအကျိုးမြတ်ရစီရတော့ရှိမှာမဟုတ်ဘူးအဲ့တော့ကျွန်တော် Burmese ကိုတင်မကကြည့်ရမယ်ဆိုလို့ရှင်တော့ Burmese ကိုတင်ရတော့လက်ရှိအခြေအနေတစ်ခုမှာတော့ဒီကပေါ်လာမဲ့ law ကိုသူတို့အနေနဲ့ဒါတစ်ဖက်သင်းကိုပေးလို့တော့လုံးဝမရဘူးအဲပေးလိုက်လို့ရှိရင်တော့ဒီထက်ပိုပြီးတော့သူတို့အနေနဲ့ network different name ပဲပြီးသွားလို့ရှိရင်တော့ laning phase မှာရှိတဲ့ mega tower တွေကအစကျိုးဝါနိုင်ရရှိတယ်ဗောနော်အာပြီးတော့ကျွန်တော်ဒီ Galactico Rising ဘက်ကနေပြန်ပြီးတော့ကြည့်ရမယ်ဆိုလို့ရှင်တော့ GR အနေနဲ့ဒီ law ကိုရရှိခဲ့မယ်ဆိုလို့ရှင်တော့ဒါပွဲတစ်ခုလုံးသူတို့အဆုံးသတ်ဖို့အတွက်အခွင့်အရေးနဲ့ရရှိနိုင်ရဗောနော်သူတို့မှာဒီ law နဲ့တက်ဖို့အတွက် initiator ဖြစ်တဲ့ကျွန်တော် Ruby လိုမျိုးဒါ hero မျိုးတွေပါတယ်ဒီလို cloud လိုမျိုးဘလိုင်းနေဝင်ပြီးတော့ blending ဝင်ခွဲတဲ့ကောင်တွေပါတယ်ဆိုတော့အဲဒီအခြေအနေကတော့ GR တော့တော်တော်ကြီးကိုကောင်းတဲ့အခြေအနေတစ်ခုပိုင်ဆိုင်ထားတာဒါပေမဲ့တခုရှိရလဲဒါ second law ဖြစ်တဲ့အတွက် Burmese ကိုသူတို့အနေနဲ့ခမ်းမပွိုင်းရှာဖို့ကတမယိုးကျအခြေအနေတစ်ခုတော့မဟုတ်ဘူးခမ်းမပွိုင်းက7မိနစ်နဲ့ဒီ17မိနစ်တက်လော့ကာလာတွေမှာဒါအဲ့လိုနည်းနည်းလေးဒီ linear rotation သွားတဲ့အသင်းတွေတို့ကခမ်းမပွိုင်းကတော့ရှာလို့တော့ရှိရဆိုပေမဲ့ဒီအချိန်မှာပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင် Roma နှကုံကြားထဲမှာ level က20လောက်ထိကွာနေပြီ GR ဘက်က10ရဲ့နောက်မှာ Mage ကအများနဲ့ line နေအဲ့လိုပဲဒီ BG ဘက်ကလည်းသူ့ရဲ့နောက်မှာ mage player အများနဲ့ကတ်နေမှာပဲရမှာတည်ရမှာဟုတ်ရင် blend ကအများနဲ့အဲ့လိုသွေးလျှောခံနေရမှာဆိုလို့ရှိရင်တော့သူ့အနေနဲ့တည်ရမလား vision ဝင်ဖွင့်ရမှာပိုင်းနေမှာနည်းနည်းလေးနောက်ကျသွားမျိုးဖြစ်နိုင်တယ်ဗောနော်အဲ့တော့တစ်ဖက်ကလည်း grow အနေနဲ့အရင်ရောတိုးလို့မရဘူးဗျ magic level ကတော့နည်းနည်းအောက်နေတယ်နော် level တစ်ဆင့်အောက်နေတယ် level တစ်ဆင့်အောက်နေတယ်အဲ့တော့ဒါဗိုင်းရပ်စတဲ့တခုတော့ Galacticos Rising ပြန် 1 chest ကိုဖြတ်တိုက်ထားခဲ့ဆိုတော့ဒီနေ့တခုမှနေပြီးတော့ passion နောက်ကပေးထားသေးရဲ့ဗျာအဲ့တော့ဒီမှာ offhand ပြန်ပေးထားတဲ့နောက်မှနောက်ကနေ sniper တစ်ချက်တော်တော်လေးတော့နားတယ်အဲ့နောက်မှချိန်နေချိန်နေတော့မဲ့ lock ပေါ်က5 second ဘဲလိုတော့ဆိုတဲ့ချိန်မှာတော့ Burmese ကိုအသင်းကလည်းဒီ lock ကို vision တိုးဖို့စူးစမ်းနေတယ်လို့ GR ဘက်ကလည်းတိုးလာတဲ့ကောင်တွေကိုသွေးလျှော့ဖို့အတွက်လုံးဝ ready လုပ်နေရဲ့ဗျာလုံးဝ ready ပဲအဲ့တော့ blend နေနေရတယ်သူ့မှာတော့ offhandic ကတော့မကြံလို့ဆိုပေမဲ့ဒါကူတော့ရပြန်တော့လာတော့လာလိုက်မယ်ဖတ်တဲမှာတော့ gloss stand damage တွေကြားမှာ overjet ချက်ကပေးနေ leader ကတော့ဖြတ်အရိုက်မှာ shadow flick ကခုံသွားခဲ့တဲ့ချိန်တွေတခုမှ every the wave နဲ့အတူပဲပြန် try တော့ပါလားရတော့မရသေးဘူးဗျအဲ့တော့ဒီချိန်မှာတော့ low တော့ GR ဘက်ကတော်လေးဝင်ရထားဒါပေမဲ့လည်း leader ကောင်းတော့မရှိတော့ဆိုတော့ GR ဘက်ကဒီ low ကိုကေးပါမလားကေးတယ်သူတို့က revolution ရှိနေတော့မှာ blend နေကောင်းတော့တိုးလာပြီရှေ့မှာတက်ပြီးတော့ black ပိတ်ထားသေးရဲ့အဲ့တော့မှာ GR ဘက်တိုးချိုးတာ nico အတင်းကိုကတ်လာခဲ့တော့မှာ leader ကောင်းတော့ပြင်းနေနေကြားတယ်မှာ nico ကျစီသွားခဲ့တဲ့ဒီတော့မှာဂူမီအနေနဲ့ကတော့စတေးရဲ့ပြစ်တဲ့ကြားထဲမှာပဲကြာဆုံးနေတဲ့ဒီဘတင်မှာတော့ Burmese ကိုတင်မကတော်တော်လေးကိုတော့အကျိုးအမြတ်တွေရရှိသွားခဲ့ပြီဗျ။ဟုတ်တယ်လုံးဝတော့ဒါ Martis ကတော့ပေးလိုက်ရတဲ့ဆိုပေမဲ့တာဝန်ချီသွားခဲ့တဲ့ချိန်တွေတခုမှသူလည်း Cast Helmet Radiant Armor Guardian Helmet 3 ချက်ပြီးသွားခဲ့ပြီ။ဒါလုံးဝလည်းရရှိသွားခဲ့တဲ့နောက်မှာတော့ဂူမီကိုလည်းပြန်ပြီးတော့ Passer ရခဲ့တာဖြစ်တဲ့အတွက် Burmese ကိုအတွက်ဒီ Second Law ဟာလုံးဝအကျိုးအမြတ်များသွားခဲ့ရတော့သိကြတယ်။ Nico ကတော့တကယ်ကိုကောင်းတဲ့ player တစ်ယောက်အနေနဲ့ကျွန်တော်တို့ဒီနေရာမှာ appreciate လုပ်ရလိမ့်မယ်ပေါ့နော်။တကယ်လည်းလီသက်ကောင်းလားဂျားရန်သူရအောင်ပေါက်ပြသွားတယ်။ဆိုတော့ first tower ကတော့ပြီးရဖို့တော့များတယ်။ဒါတော့အသိမလို့နော်။
Yeah, the main first tower Galacticos rising. Piam juga pilih abis. Burmese go lah. Di second lawan. Eh, pada orang charge kau. Kau macam ni. Macam apa ni? Macam ni. Selera damage dia jalan. Macam ni. Black. Oh my god. Nak kau charge sahut lagi. Nama main second tower. Cepi juga pilih ramal. Blink cepi juga pilih ya. Nama whoever two drive. Rapi as emote. Piam juga ada cini dekku. Malah nak damage dia farm lagi. Nama every the wave. Kian aku pilih kan esok ni. Bahama aku pilih malaru. Oh, di ni awal second tower. Kau cuma dia juga pilih abis. Nyawai. Nama mega tower. Kau kalau ni nak kalu ron. Jauh jauh mana juga, tapi malah banu baru cium biru parah itu. Siapa damage kali? Tiga yang amat solusi. Tato lino muari, elok siapa cium biru banu BPS. Lagi on leh, lihat kau na winon ni cara kara nama. Oh, pihon kau pila ya, pihon mah. Nama si ni kira cerosi oleh kumi ni nampi biru. Tapi awak kena ambil soal nama, nama ni biru Nico. Macam jauh jauh. LC may strike the game now. Okay. Jadi manusia dah cakap orang Maris tu dolly leh rip lobo kau nak skate kuat pih lah eh. Di sini maro. Dah mega tawar ini baru. Bami is gone. Jadi kami akan try malah. Galacticos rising maro. Oh my jin ni. Dah full man audio dulu maro. Dah three man. Jadi ni kita kalah kuat. Low. Oh, pelain ada you share away nine ni kita cini kuat. Mega first mega tawar orang yang sih buang ini. Oh, mega tawar orang sabi orang pih lah ya. Apa malah ni gone ini jadi lah leh di mega tawar cajur leh. Tapi malah pelain ini nak kau kabi ya cari ya ni biro belak karo live biro two ni. Jadi malah macam ubi. Kau mana pihon biru? Bahamis kau tiba kali forward dalam dua biru. Mereka tolong dia usah lagi deh. Bahamis kau aro di second law law kali sah biru mana? Tertolong itu terus cuma di mana lah lebih jauh ya. Tolong ya biru datu ya di main time sila biru gumiya cloud gula pihon biru jaga no baru. Nama different aga lama balance drop sih lagi bi. Di second orang dua biru jaga aga tertolong deh. Kau biru kau dulu cuma kau mian lah. Baru leh suruh orang mika dulu mampir ya di sini kuma. Tapi kau jauh dulu orang mika aro pihon biru jaga. Oh, biro di ni apa solusi ni le? Dah, oh my Venus ye. Oh sorry, oh my Jenny. Oh my Jenny ya damage dia le dah. Ni dah aku lawat sih lah, bilu jauh lu jari. Tapi, bahamis ku pakai plane ya le tu mah. Tapi ni ni mian ni bi. Belak surgeon le, surgeon le. Tapi leh ti ye, plane ya le jono warna pika biro we. Jauh no cira dia, mana? Di ka glue ah friend line ane. Ini cerita api dua le biro. Plane ya di, edi me. Tu ye di one charge ni flega dua lawan ni le. Oh believe ya mesu no. Bahamis ku ya friend line dua kalau bubu ya sini bimbelu tiennya bi. Balu leh suro. Di pakai di macam ka damage bimbel belak ti ni damage tu. Kalau lawa, tiga jom makan ane tu. Belu tua ha ni ya leh so. Belak ka ini cerita lawa cing ma. Kalau gua, hu balai ni pun belu ya macam macam ni ke biro. Di pakai plane ya ini cerita lawa cing ma. Jika, oh, balai ni dia wimpi lumia, macam apa ni ya? Eni apa ni ni hani ya? Soro, hemat kurang sih ya. Arab balai tu rasa tu, iu iu ni nanti lomba mian ada jamu lo. Padahal kurang sih walau sih, no, macam cahaya ya me. Jika lo, no, di dekau na, lo piwalu sih, offan, lo piwalu sih, pelajaran wimpi lo hero muri. Pion ni dek jari mah fishing wintol abi. Jika lo tu pikun ya no, sih dia, time sih kat rotan ni. Jika lo iu iu ni mian ni, arab jamu lo, padahal kurang sih walau sih, tiap bau, nanti lomba forward lo buat ada juice ya, no. Yoshi lagi cuma malas leda damage dia. Gusen le, Ali malau tiro. Impak karo lagi mama miaro usul. Dua lor dia ini. Dua tu anu damage karo si Yoshi ni je. Kalau tu baru lor tu, nenek alu ciri lor jadi. Lagi ciri lor ya. Me, Ruby baru jadi orang yang mandiri lor. Tapi ni yang nyanyi. Ada grup baru kita orang kami jadi PS kalau ada loss itu jadi lawu Yoshi ni. Mereka kalau bersheru win lagi, nanti ni dekuma lawan mampir tu wajar ni nampak attack baru sheru. Sabi orang jaga lawan ni baru pasi. Kami lagi kalau dua orang ni ni dua jauh lagi nama di stallo baru yam le. Selera damage tapi ini nama miao dia blame atas tapi orang jauh lagi nama. Three versus five regulation mah lawan dia ni dekuma Nico. Nico lagi nama di lawa Nico. Yashi lagi ini ber lawan Paris Gode. Stallo orang Yashi lagi baru pasi baru. Kau kau ni pelik apa Nico? Bete ye, beniani mah dasin pautwa biro, beniani biro retribution pautuin jam leh suau. Kongkong ini dah bete analysis ku, ni macam mana? Rasul lawan ini pelihara dia lu cuma dunia mah pioali mana? Oh, ramal mah leh siap picture di jari mah pelat apa mah leh kumi winon nature. Siapa yang dah ramal mah jauh kumi emo leh jauh. Oh, siap pelikari mah kumi leh pilih pilih ramal kumi jauh leh abi. Di mana Lina? Live yo win ya tu, apa mah leh penuh pilih ya tu ni taruh kumi mah orang irasin orang tu makan ni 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 apa yang baru orang doh ni? Jangan perlu luar negara cina buat leader kau nak PS cek aja mah law orang pesen bila ni kita cek dia kalau macam three mah orang bahamis ko jangan orang dulu impact orang banyak lah udah malah be aw pelik dek cium ni kan ya amia be ya oh setiap damage kat orang ni ada tiga tu apa kuih yang awal tu lah tu tapi kuih yang solusian tapi ada yang pelik ya kalau tu pernah ni sudah pengen jual no di mana kita mahu cawang ni jaya malah nama irasin lah pernah nama rosin ni power ni abi pelik ni cawang only enam dina cawang only tiga cium ni nama rosin number one bahamis ko tiba tiba lagi cepat.